မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ရဲ့ 3D Lucky Number မြန်မာ Channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်မိတ်ဆွေများကိုခု26ခုနှစ်တတိယအကြိမ်အတွက်ပေါ့ဗျာနော်ကျွန်တော်ရှာဖွေတွေ့ရှိထားတဲ့ဖရင်လေး2ခုတင်ပေးပါမယ်ဗျာနော်မိတ်ဆွေများလည်းကလင်နာလေးနဲ့ထောက်ပြီးတော့စစ်ဆေးပြီးနှစ်သက်ရင်သုံးလို့ရပါတယ်ဗျာနော်ဒီဖရင်လေးတွေကတော့အပတ်စဉ်တိုက်ဆိုင်မှုရှိတဲ့အခါတိုင်းထုတ်သုံးလို့ရပါတယ်နော်ကဲစလိုက်အောင်ဗျာနော်ကျွန်တော်ပထမပြမယ်ဖရင်ကတော့83ခုနှစ်က245 83ခုနှစ်က245ဒီလိုအောက်ကိုဇောင်းဆင်းမယ်ဒီနေ့3 4 5ကွက်မြောက်ရဲ့အောက်မှာခွန်လေးဆိုတာရှိပါတယ်နော်ဟုတ်ပြီတခါအဲ့ဒီခွန်လေးကနေပြီးတော့ရှေ့ကိုဆက်သွားမယ်နော်ဘယ်နှစ်ချားလဲဆိုတော့ဒီနေ့3 4 5 6 9 10 10နှစ်ချားမှာ998ပါတခါ998ကနေပြီးတော့ဒီလိုအောက်ကိုပြန်ဆင်းမယ်ဘယ်နှစ်ချားလဲဆိုရင်ဒီနေ့3 4 5 6 9 13နှစ်ချားမှာကျွန်တော်တို့ခွန်6ခွန်ဆိုတာရှိပါတယ်နော်ဟုတ်ပြီခွန်6ခွန်ကနေပြီးတော့ဒီလိုစောင်းသွားမယ်နော်ဒီနေ့အပေါ်တစ်ကွက်ကျော်မှာရှိတဲ့နေရာမှာ630ဆိုတာရှိပါတယ်နော်ခွန်6ခွန်630အဲ့ဒီ630ကနေပြီးတော့ဆက်တက်မယ်ဒီနေ့3ဒီနေရာမှာခွန်8ခွန်ဆိုတာရှိတယ်ဗျာနော်ဟုတ်ပြီနော်ဒီထိကျွန်တော်ပြိအမှန်ပါနော်ပြီးမှဒီကနေဆက်ယူပါမယ်နော်ဟုတ်ပြီကဲဒုတိယပြိကဘယ်နှခုနှစ်လဲဆို85ခုနှစ်က245ပဲနော်245နေပြီးတော့ဒီလိုအောက်ကိုဆင်းမယ်ဒီနေ့3 4 5ခွေရဲ့အောက်မှာ4ခွန်4ဆိုတာရှိပါတယ်နောက်တစ်ခါ10နှစ်ထပ်ချားမယ်ဒီနေ့3 4 5 6ခွန်8 10နှစ်ချားပြီးတော့998အပင်ကိုက်ရနော်မိတ်ဆွေတို့ကျွန်တော်ထောက်မပြတာနော်ကိုကကလင်နာလေးတွေ့ရနဲ့လိုက်ပြီးတော့ထောက်လိုက်ဒါပေါ်လာမှာပါနော်998ကနေဒီလိုအောက်ကို73နှစ်ချားထပ်ပြီးတော့ဆင်းအောင်နော်ဒီနေ့3 4 5 6 9 10 11 13နှစ်ချားမှာကျွန်တော်တို့6ခွန်ဆိုတာရှိပါတယ်လုံးဝအပင်ကြီးနှစ်ချားအကိုက်တော့မိတ်ဆွေတို့ပြန်ထောက်ကြည့်ပါအဲ့ဒီ6ခွန်ကနေပြီးဒီလိုအပေါ်ကိုဆက်တက်မယ်နော်ဒီနေ့အပေါ်တပင်ကျော်မှာ630ဆိုတာရှိပါတယ်နော်6ခွန်630နော်အဲ့ဒီ630ကနေဒီလိုဇောင်းတက်မယ်ဒီနေ့3ဒီနေရာမှာခွန်8ခွန်ဆိုတာရှိတယ်အဲ့ဒီအထိကအကုန်အပင်နှစ်ချားအကုန်ကိုက်တော့မိတ်ဆွေတို့ပြန်ထောက်ကြည့်ပါနော်ခွန်8ခွန်ကျွန်တော်တို့ကအခုတတိယအကြိမ်အတွက်ဖမ်းမှာနော်ခွန်8ခွန်ကနေပြီးတော့ဆက်ထောက်ကြည့်လိုက်မယ်ဒီနေ့3 4ခွက်မြောက်ရဲ့ဘေး4ခွက်မြောက်ရဲ့ဘေးကျွန်တော်တို့ဒါတတိယအကြိမ်ခုလာမဲ့အကြိမ်ပေါ့နော်အဲ့ဒီအကြိမ်အတွက်ကဒီအောက်ကမူလဖရိမှာဘယ်လောက်ပါပေးထားတယ်လဲဆိုတာကြည့်လိုက်မယ်ခွန်8ခွန်ကနေဆိုရင်ဒီနေ့3 4ခွက်မြောက်ရဲ့ဘေးနော်အဲ့ဒါအောက်ဖရိကခွန်8ခွန်
သူ့ရဲ့၄ခွက်မြောက်ကဘေး1 2 3၄ခွက်မြောက်ရဲ့ဘေးမှာရှိတဲ့ကွက်က933ဆိုတဲ့ကဏ္ဍအခုဒီဒုတိယအချိန်နဲ့တည့်တဲ့မှာရောက်နေပါတယ်နော်တတိယအချိန်ပြောတာ sorry နော်ကျွန်တော်လည်းမှားတော့ဒီတတိယအချိန်မှာ933ဆိုတဲ့ကဏ္ဍကိုအနေနဲ့ထိုးရမယ်933ဒါလေးတွေကလက်မလွတ်သင့်ဘူးနော်ဒီဖရင်ရဲ့အနေထားကသူကဘယ်လိုလဲဆိုရင်ဒီနေရာမှာဒါရှိရင်ဒါပဲလိုက်ထိုးရတဲ့သဘောပြကျွန်တော်လိုက်ကြည့်တာတော့လေ့လာတာတော့သူအကွက်ရွှေမပါဘူးသူကနော်အကွက်ရွှေရောမနေဘူးပေါ့ဗျာနော်ဒီနေရာမှာဒါရှိရင်ဒါကိုလိုက်ထိုးတာဒီ933ကလည်းမိတ်ဆွေတို့မှတ်မိနေမှာပါပြီးခဲ့တဲ့တစ်နှစ်လုံးမွေးခဲ့တာမလာခဲ့ဘူးနော်ဖရင်ထောက်ရဆိုရင်တော့ဒီတစ်ချိန်မှာလာပြီးတော့တိုက်ဆိုင်နေပါတယ်နော်မိတ်ဆွေတို့နှစ်သိရင်သုံးလို့ရပါတယ်နော်ဟုတ်ပြီနော်အပင်နှစ်ချာအကုန်ကြိုက်နော်မိတ်ဆွေတို့ကဲနောက်တစ်ခုကျွန်တော်အကွက်ရွှေနဲ့ရောနေတဲ့ဟာလေးတစ်ခုထပ်ပြမယ်နော်ဘယ်ဥစ္စာဖြစ်နိုင်မလဲဆိုတာလေးတွေတော့မိတ်ဆွေတို့စဉ်းစားဆင်ခြင်ဖို့ဗျာနော်ကဲစားလိုက်ရအောင်နောက်တစ်မျိုးနော်2000ခုနှစ်မှာရှိတဲ့943ညဆိုတဲ့ကနေ943ညကနေဒီလိုအောက်ကိုစောင်းဆင်းမယ်ဒီ2 3 4 5 6 9ကွက်မြောက်မှာ481ဟုတ်ပြီနော်481ကနေပြီးတော့စောင်းတက်မယ်ဒီ2 3 4ကွက်မြောက်မှာ198ဟုတ်ပြီနော်198ကနေပြီးတော့ဒီနှစ်ကွက်မြောက်ရဲ့ဘေးမှာ842ဆိုတာရှိတယ်နော်ဒါဖရိန်မူရင်းဖရိန်ပါနော်ကဲဟုတ်ပြီဒုတိယဖရိန်ကိုစမယ်ဒုတိယဖရိန်ကဘယ်ကစလဲဆိုရင်2005ခုနှစ်ခုနှစ်က3954ရစတယ်ဗျနော်သူကလည်းပထမဖရိန်လိုပဲဒီလိုစောင်းဆင်းမယ်ဒီ4 3 4 5 6ခုနကွက်မြောင်မှာ418အတူတူပဲနော်နှစ်ချာအပင်ရဲ့အကိုက်နော်418ကနေဇောင်းတက်မယ်ဒီ2 3 4ကွက်မြောင်မှာကျွန်တော်တို့918နော်918ရှိတယ်918ကနေအပေါ်တက်မယ်ဒီနှစ်ကွက်မြောက်ရဲ့ဘေးမှာ824သူကဒါဟိုဒီနေရာမှာဒါရှိတယ်ဆိုပြီးတော့လာတဲ့ပုံစံအကွက်ရွှေမဟုတ်ဘူးနော်သူကဒီအထီကိုသူကအကွက်ရွှေမကစားသေးဘူးကျွန်တော်လေးလာရတဲ့လောက်ကတော့မကစားသေးဘူးဒီကနေမှရှေ့ဆက်ပြီးတော့သူအကွက်ရွှေကစားမယ်စတော့မယ်နော်မိတ်ဆွေတို့ဟုတ်ပြီကဲအောက်ဖရင်ကိုပြန်ထောက်လိုက်ဒီ8နှစ်ထီကအတူတူပဲနော်8နှစ်ရဲ့ဟောဒီနောက်ကကတ်နေတဲ့နှစ်ကကနန်း3နှစ်ခွန်ဆိုတဲ့ကနန်းဟာနော်ကျွန်တော်တို့ဒီမှာ8နှစ်ကနေဒီနှစ်ကွက်မြောက်ကွက်ဘေးမှာ3နှစ်ခွန်ဆိုပြီးတော့သွားထွက်တယ်သူအကွက်ရွှေစပို့ပြီနော်ဒီမှာစပြီ3နှစ်ခွန်ဆိုပြီးပို့တယ်တခါ3နှစ်ခွန်ရဲ့ဒီနောက်မှာကတ်နေတဲ့ခွန်64ဆိုတဲ့ကနန်းအဲ့ဒီခွန်64ရလေသူကဒီဆောင်းတီနှစ်ကွက်မြောက်ရဲ့ဘေးမှာ4ခွန်6ဆိုပြီးတော့ပို့တယ်နော်အကွက်ရွှေသူစပို့ကစားတာနော်သူက4ခွန်6ဆိုပို့တယ်အခုတခါကျွန်တော်တို့ကဒီ4ခွန်6ရဲ့ရှေ့တပင်ကြုံမှာခွန်9 3ညဆိုတဲ့ကညာဟာဟောဒီ4ခွန်6ရဲ့ဒီလိုနောက်မှာကတ်နေတဲ့ကနန်းပြဒီတန်းလုံးကအကွက်ရွှေကစားမဲ့သဘောသူက9 3ညခွန်ဟာမခွန်9 3ညဆိုပြီးတော့ပေးတယ်အဲ့တော့ကျွန်တော်တို့အခုဒီနောက်ပရိမှာသူဘယ်လိုကစားထားလဲကြည့်လိုက်မယ်နော်ပါလာမလဲဆိုတော့ကြည့်လိုက်မယ်ဒါလေးကပို့ပြီးစိတ်ဝင်စားဖို့ခေါင်းနေကြနော်နော်ဒီ824ထီကဒါပရိအငိမ့်အနေနဲ့ပဲပေးသွားတယ်ဒီကနေပြီးတော့စပြီအကွက်ရှိသူ့ရဲ့နောက်မှာကတ်နေတဲ့915ဟာဒီ824ကနေပြီးတော့1 2ဒီနေရာမှာတော့ပေးတယ်နော်အကွက်ရှိ915က159ဆိုဖြစ်တယ်အဲ့ဒီကနေမှတစ်ခါရှိကိုဆက်မယ်ဒီနောက်မှာကတ်နေတဲ့395ဆိုတဲ့ကဏ္ဍဟာ
ဒီနေရာမှာ395ဆိုပြီးတော့ပေးနော်မိတ်ဆွေတို့ကလင်နာလေးတရက်နဲ့လိုက်ကြည့်ရင်ဒါရှင်းသွားမယ်နော်ဒီ395ရဲ့ရှေ့တကွက်ကျော်မှာအခုတတိယအချိန်အတွက်ကဘယ်အလှည့်ရောက်နေလဲဆိုရင်ဟောဒီခွန်လေးအလှည့်ဗျဟိုမှာတော့ခွန်305နော်ပထမပရိမှာဒီမှာခွန်လေးဟာဟောဒီ395ကွက်ရွှေပို့ထားတဲ့ဥစ္စာရဲ့ရှေ့တပင်ကျော်မှာခွန်လေးဆိုတာလာပေးရမယ်နော်ဒီတန်းလုံးအကွက်ရွှေဖြစ်ခဲ့မယ်ဆိုရင်ဒီ3ကွက်တန်းလေးဟာဖြစ်ခဲ့မယ်ဆိုရင်ဒါရဲ့ဒီလိုသွားတဲ့အချိန်မှာခုအလှည့်ကျသူကတော့ခွန်လေးဖြစ်ပါတယ်ဒါလေးကဘူနှစ်သက်ဖို့ကောင်းတယ်နော်မိတ်ဆွေတို့ခွန်လေးအားပေါ့ဗျာနော်ကဲကျွန်တော်တို့တွေ့တာမြင်တာသိတာလေးကိုပေးခြင်းဖြစ်ပါတယ်မျှဝေပေးခြင်းဖြစ်ပါတယ်နော်ဖြစ်နိုင်မဖြစ်နိုင်ရတော့မိတ်ဆွေတို့စဉ်းစားပါဆုံးဖြတ်ပါလေးလာပါပြီးကမှကိုတင်ထိုးတဲ့တင်ပြီးကစားတဲ့ဥစ္စာကိုကိုယ့်စိတ်ကြရွေးချယ်ပါလို့အကြံပေးပါတယ်ကျွန်တော်ကဆရာကြီးမဟုတ်တဲ့အတွက်လာမယ်ကနေ့လည်းကျွန်တော်လည်းကြုံမသိပါဘူးเนาะမိတ်ဆွေတို့เนาะကံတရားနဲ့ဆိုင်ပါတယ်ကျွန်တော်တွေ့တာမြင်တာသိတာလေးကိုမျှဝေပေးခြင်းဖြစ်ပါတယ်ကဲမိတ်ဆွေများအားလုံးတတိယအကြိမ်မှာအောင်မြင်ခြင်းတွေပိုင်ဆိုင်ကြပါစေလို့ဆုတောင်းပါတယ်ကျွန်တော်ရဲ့ channel လေးကိုလည်းထုံးစံအတိုင်း like and subscribe လုပ်ပေးခြင်းအခြားမိတ်ဆွေများကိုထပ်မံဖြန့်ဝေပေးခြင်းနဲ့ကူညီပေးပါလို့မေတ္တာရပ်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်